အရန်ကိုဓာတ်တယ်ဟာဒီလိုအစားတော့ကဓာတ်တယ်ပေါ့မဟုတ်ပါဘူးနော်တက်ကိုက်မူးလိုက်တာအဲ့လိုစဉ်းစားလိုက်ရင်ဟိုအဲ့လိုပဲလိုက်နေကောင်းဟုတ်သိဦးလေဒီမလေးကဘယ်ရောဘယ်ရလားအဲ့ဒီဘယ်ကလဲစဉ်းစားလို့ရတာကဲတော်ပြီမစင်းသားနေတော့နာမည်အဲ့ဆိုမင်းနာမည်ချစ်ဟုတ်တယ်ငါဘဲဦးလေးစားပန်းကျင်မင်းနာမည်ဟိုကိုနာမည်ဆိုအတူဒီကကိုကြီးနာမည်ကမြင့်တာအဲ့လိုပဲမင်းရဲ့နာမည်အတူမြင့်တာလုံးလုံးမသိအတူရဲ့မြင့်တာရဲ့အတူရဲ့ညီမလေးကမကြက်တဲ့ချက်တွေလိုက်ဟုတ်ကြက်တော့မဟုတ်လားโอเคရှော့ပြောပြီဟိုပါလေနားတဲ့နေရာလဲစဉ်းစားလို့မရအောင်ခေါင်းကဘူးနေနာမည်တော့စဉ်းစားလို့မရအောင်မိကလေးများစုဆိုတာပန်းနာမည်လေးကိုပြောကြတယ်ပန်းနာမည်လေးလက်ပြောကြည့်ဆိုတော့ကျွန်တော်နည်းနည်းအစပေါ်ပြလိုက်ဟိုအီမီအီမီမဟုတ်တော့တယ်ဂျေစီလဲကြားတော့ကြားဘူးလေအီမီနဲ့ဒါမဲ့မဟုတ်တော့တယ်လေဂျေစင်လည်းမဟုတ်တော့လာမင်းဒါမှမသေးနေတော့ဒါမဲ့လာမင်းလည်းမဟုတ်တော့တယ်လေမြက်လို့အခုမှလည်းမတည့်ဘူးဘီဝေးပြောတာရှောက်ပြောတယ်ဟုတ်ကဘီဝေးကမွေးသိရှောက်ပြောဟိုနာမည်ကလေပန်းနာမည်ပြောပါဆိုအဲ့လိုနာမည်ပြောနေပြီအော်စင်ဂျူယိုမှာသူများသိမလားလို့အမေအခုပြောသွားတဲ့နာမည်တော့အေးဒီကောင်ကွာမိကလေးဆိုတော့ကိုကြီးပြောသလိုပန်းနာမည်လေးပါလေရှိတယ်ဖြစ်တတ်တယ်လားတခုပွင့်ဘယ်မိမတခုပွင့်လို့ပြောတယ်ကိုကြီးနော်တခုပွင့်မအောင်တခုပွင့်နာမည်ရှိတာအဲ့မရှိတာမသိဘူးဘာလားဟုတ်တယ်အဲ့ဆိုဟုတ်လားဟုတ်တယ်ဘယ်သိတယ်တော့မဟုတ်ဘူးတခုတော့ပြောလိုက်တဲ့ပါလိမ့်ခုတည်းပါဒီကချောင်းကိုပြောက်တာခွေးသေးပဲဆိုတဲ့နာမည်ကလည်းရင်းနှီးတယ်လို့အမအဲ့မခွေးနေမကောင်းပါနဲ့လို့လားကောင်းဘူးလားစောင့်နေပါကွေးဇီဇဝါဒီစားလားဇီဇဝါရတယ်ဇီဇဝါဟုတ်ဟာငူဝါကွေးငူဝါဟုတ်တယ်လေငူဝါအေးဟုတ်တယ်မဟုတ်ဘတော့ပရာနေပါအောင်ဘယ်နည်းပြော